ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှမသက်ခရစ်ဝင်ခန်းကြီး6အပိုင်းငယ်9မှ9သင်တို့သည်ဆုတောင်းသောအခါသာသနာပလူနည်းသူအချီးနှီးသောစကားအားဖြင့်အထက်ထက်မမွှဲကြနှင့်ထိုသူတို့သည်များစွာသောစကားအားဖြင့်မိမိတို့အလိုပြည့်စုံမည်ဟုထင်မှတ်ကြ၏ထိုသူတို့နည်းသူမပြုတ်ကြနှင့်အကြောင်းမူကားသင်တို့အလိုရှိသမျှတို့ကိုသင်တို့မတောင်းမီသင်တို့အဖသိတော်မူ၏ထို့ကြောင့်သင်တို့ဆုတောင်းရမည်မှာကောင်းငင်ပုံ၌ရှိတော်မူသောအကျွန်ုပ်တို့အဖကိုရော၏နာမတော်အားယိုသေးလေးမျက်ချင်းရှိပါစေတော်ကျွန်ဒီနှုတ်ကပတ်တော်ကတော့ဖယားသခင်ကဆုတောင်းတဲ့အခါမှာသာသနာပလူနည်းတို့ဖယားသခင်ကိုမသိတဲ့သူအခြားသောသူတွေကအချီးနှီးသောစကားအားဖြင့်နဲ့အထက်ထွက်မော့ကြတယ်ဖယားရဲ့အလေလောက်မသိတဲ့ခါမှာအများကြီးပြောရင်အထက်ထက်ပြောရင်ဖယားတော်ငါတို့ကိုကောင်းကြီးပေးမှာပဲဖယားတော်ငါတို့ကိုနားညောင်းမှာပဲငါတို့အလိုပြည့်စုံမှာပဲလို့ထင်တတ်ပါတယ်ဒါကြောင့်မို့အဲ့ဒီလိုမလုပ်ပါနဲ့စကလုံးတွေပဲအဖတ်တင်တယ်နှလုံးသားမပါဘူးသခင်ရှုကပြောလဲဆိုရင်တော့သင်တို့အလိုရှိသမျှကိုသင်တို့မတောင်းမီသင်တို့အဖာသိတယ်လို့ဖော်ပြပါတယ်ကျွန်တော်တို့မတောင်းရသေးဘူးစုမတောင်းရသေးဘူးဘယ်သူကသိလဲဆိုရင်တော့ဖယားသခင်ကသိတယ်အဲ့ကြောင့်မို့တချို့ကပြောတတ်ပါတယ်ကျွန်တော်မတောင်းမိကအကုန်သိတဲ့ဖရာကိုဆုတောင်းစရာလိုသေးလားဖရာသခင်သိနေတာပဲကျွန်တော်တို့ပါလို့လေဖရာပေးမှာပေါ့ဒါဆိုရင်ဆုတောင်းစရာလိုသေးလားလိုပါတယ်သခင်ရှုကဆက်ပြောထားတယ်အဲ့ဒီလိုသင်တို့မတောင်းမိကသင်တို့အဖသိတော်မူတဲ့အတွက်ကြောင့်ထို့ကြောင့်သင်တို့ဆုတောင်းရမိမှာဆိုပြီးတော့ဆုတောင်းချက်ကိုဖော်ပြပါတယ်ကျွန်တော်တို့မတောင်းမိကဖရာသခင်ကသိတဲ့အတွက်ကြောင့်ဆုတောင်းပါလို့သခင်ရှုကဆက်ပြောပါတယ်ကျွန်တော်တို့မတောင်းမီကသိတဲ့အတွက်ကြောင့်ဆုမတောင်းနဲ့လို့သခင်ရှုကမပြောပါဘူးကျွန်တော်တို့မတောင်းမီကသိတဲ့အတွက်ကြောင့်ကျွန်တော်တို့ဘာလို့လဲဆိုတာကိုသိတဲ့အတွက်ကြောင့်ဆုတောင်းပါလို့သခင်ရှုကဖော်ပြပါတယ်ဖခင်သခင်ကကျွန်တော်တို့ဆုတောင်းတဲ့အခါမှာအင်မတန်မှကောင်းချီးပေးခြင်းနဲ့ဖခင်ရှင်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့စိတ်ဆန္ဒမပါဘဲနဲ့ကျွန်တော်တို့တောင်းဆိုမှုမပါဘဲနဲ့ဖခင်ကမပေးပါဘူးဒါကြောင့်မို့တောင်းကြလို့တောင်းလည်ရမည်လို့တမန်ကျမ်းစာကဖော်ပြပါတယ်ရှမသက်ခရစ်ဝင်ခန်းကြီး9အပိုင်းငယ်9ကနေ17မှာဘာကိုဖော်ပြလဲဆိုရင်သားသည်မုံကိုတောင်းလင်မိမိသားအားကြောက်ကိုပေးမည်သူငါးကိုတောင်းလင်မွေကိုပေးမည်သူတစုံတယောက်မြသင်တို့တွင်ရှိသလိုသင်တို့သည်အဆိုးဖြစ်လျက်ပင်ကိုသားတို့အားကောင်းသောအရာကိုပေးတတ်လင်ထိုများမကကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဖသည်ဆုတောင်းသောသူတို့အားကောင်းသောအရာကိုသာ၍ပေးတော်မူပြီမဟုတ်လောဒီနောက်ကဘတော်မှာသခင်ရှုကဖခင်တယောက်ရဲ့မြေတားနဲ့ကောင်းငင်အဖရဲ့မေတ္တာကိုဖော်ပြထားပါတယ်။လောကဖခင်တောင်မှာသားကမုံကိုတောင်းရင်ကို့သားကိုကြောက်ခဲပဲစားလို့ပေးမဲ့ဖခင်မရှိပါဘူး။သားကငါ့ကိုတောင်းရင်ရော့မွေယူဆိုပြီးတော့ပေးမဲ့သူတစုံတယောက်များမရှိပါဘူး။ဒီလောကဖခင်တွေကမပြည့်စုံပါဘူး။အဆိုးဖြစ်လျက်ပင်နဲ့ကို့သားတို့အားကောင်းသောအရာကိုပေးတတ်တယ်ဆိုရင်ကောင်းငင်ပေါ်မှာရှိတဲ့ကျွန်တော်တို့ရဲ့အဖဖြစ်တဲ့လူသားအားလုံးရဲ့အဖဖြစ်တဲ့ယုံကြည်သူတိုင်းရဲ့အဖဖြစ်တဲ့ကောင်းငင်ပေါ်အဖကဆုတောင်းသောသူအားကောင်းသောအရာကိုတာ၍ပေးတော်မူမည်မဟုတ်လောလို့သခင်ရှုကဖော်ပြပါတယ်။ဒါကြောင့်မို့ဒီကျမ်းစာကိုကြည့်ခြင်းအပြင်ဆုတောင်းသောသူကိုအင်မတန်မှကောင်းတဲ့အရာကိုပေးဖို့ဘုရားသခင်ကပြင်ဆင်ထားတယ်။ဒါကြောင့်မို့ကျွန်တော်တို့ဘက်ကနေပြီးတော့ဘုရားသခင်ထံမှာဆုတောင်းဖို့လိုအပ်ပါတယ်။ဘုရားကကောင်းကြီးမြင်္ဂလာကိုပြင်ဆင်ထားပြီးသားပါ။ကျွန်တော်တို့ဘက်ကဆုတောင်းဖို့လိုအပ်တယ်။ကျွန်တော်ကဆုမတောင်းတဲ့အခါမှာဘုရားကပြင်ဆင်ထားတော်ညာလေပေးလို့မရဘူး။ဘာကြောင့်လဲဆိုရင်တော့ဘုရားသခင်တဘောကချစ်ရှင်းမြတ်တာအရှင်ဖြစ်တယ်လို့တစ်ဖက်မှာလည်းတစ္ဆာရှင်ဖြစ်တယ်။သင်တဘောဆန္ဒသင်တောင်းဆိုမှုမပါဘဲနဲ့ဘုရားသခင်ကဘာမှလုပ်ပေးမှာမဟုတ်ပါဘူး။ဒါကြောင့်မို့ဆုတောင်းလိုက်ပါ။ဇာခရီနာဂတိကျမ်းအခန်းကြီး30အပိုင်ငယ်1မှာဘယ်လိုဖော်ပြလဲဆိုရင်နောက်မိုးရွာရာကာလတွင်မိုးရွာစေမည်အကြောင်းထတော်ဘုရားထံတော်၌ဆုတောင်းကြလော့။ထတော်ဘုရားသည်လျှက်စစ်ကိုပြင်ဆင်၍များစွာမိုးရွာစေသဖြင့်ခတ်သိမ်းသောလူတို့အဖို့လယ်ပြင်၌အပင်ပေါက်စေတော်မူမည်ကျွန်တော်ဒီနောက်ဘက်တော်မှာထူးခြားချက်ပါတွေ့ရလဲဆိုရင်တော့နောက်မိုးရွာရာကာလတွင်မိုးရွာစေမည်အကြောင်းထတော်ဘုရားထံတော်၌ဆုတောင်းပါမိုးရွာရာကာလမှာမိုးရွာဖို့အတွက်ဆုတောင်းပါလို့ဖော်ပြပါတယ်မိုးရွာမဲ့ကာလမှာမိုးရွာဖို့အတွက်ဘာလို့ဆုတောင်းပါလဲမိုးရွာတဲ့ကာလမှာဆိုမှတော့မိုးရွာမှာပေါ့ဒါမဲ့ကျမ်းစာကပြောလဲဆိုရင်တော့မိုးရွာရာကာလမှာမိုးရွာစေဖို့ရန်အတွက်ဆုတောင်းပါအတိတ်ဘေကပါလဲဖယားသခင်ကမိုးဆိုတဲ့ကောင်းကြီးမြင်္ဂလာကိုပြင်ဆင်ထားတယ်ဖယားကရွာဖို့အစဉ်သင့်မယ်
ဒါမဲ့သင်ဘက်ကဆူတောင်းဖို့ရန်အတွက်ဖခင်ကနှိုးဆော်နေခြင်းဖြစ်ပါတယ်ဖခင်ကကောင်းကြီးမြတ်လာကိုပြင်ဆင်ထားပြီးသားကျွန်တော်တို့ဘက်ကနေပြီးတော့ဖခင်သခင်ကိုဆူတောင်းဖို့ဖြစ်တယ်ဖခင်ကတောင်းခံစေခြင်းနဲ့ဖခင်ရှင်ဖြစ်ပါတယ်သင်ဘက်ကလိုလားတဲ့ဆန္ဒနဲ့နှလုံးသားကိုဖခင်ကလိုချင်တာဖြစ်ပါတယ်သင်မလိုချင်ဘဲနဲ့ဖခင်ကအတင်းတမှာမပေးပါဘူးဒါကြောင့်မို့မိုးရွာဖို
ตึงเนี่ยอักขะเคเรตึงเนี่ยอจุยรีเลยอ่ะนี่ตึงเนี่ยไอ้หนองยีปยัตนาเลยเนี่ยนี่พญาก็แก้ตินบ่อเส้นเต็มဖြစ်ပါတယ်ตึงကိုငိန်သက်ချင်းပေးဖို့အစဉ်သက်မယ်ตึงဘက်ကနေဖญาသခင်ကိုဆုတောင်းဖို့ပဲဖြစ်ပါတယ်ตึงကဖญาသခင်ကိုအကူညီတောင်းမယ်ဖญาသခင်ကိုလိုအပ်ပါတယ်ဆိုတော့ကိုตึงကဖို့ပြပြီးတော့တောင်းခံမယ်ဆိုရင်ဖญาသခင်ကตึงကိုမဆာမှာဖြစ်ပါတယ်ตึงဘက်ကလိုလိုလားလားနဲ့တ
ဒါကြောင့်မို့ဆူတောင်းလိုက်ပါ။တာရွေးကောင်းတဲ့အရာကိုသင်ကပိုင်ဆိုင်ရရှိမှာဖြစ်ပါလေ။ချစ်သောညီအစ်တိုင်းဒုက္ခရောက်နေတဲ့ကျွန်တော်မြန်မာပြည်ကြီးအတွက်အခက်အခဲရောက်နေတဲ့သူတွေအတွက်စားစရာလိုအပ်သောသူများအတွက်မျှော်လင့်ချက်မဲ့ပြီးတော့လမ်းစားပြောင်းနေတဲ့သူတွေအတွက်ဆူတောင်းလိုက်ပါ။သင်ရဲ့ဆူတောင်းခြင်းကိုဖျားသခင်ကကြီးစွာသောအလုပ်လုပ်မှာဖြစ်ပါလေ။ဒါကြောင့်မို့နောက်မိုးရွ
Then go back on yamle, Piatkin along piss and beat abba. Then bagane, Sudan laba. Tayamo, Sudan jin apian, Piatkin, Gongji mingla, moji, Jeroboma, don't you may as well jungle, wing abale, along boma, Piashin Gongji bebazi.